VOA TV သတင်းအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာရေးသားထားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းဆောင်မတချို့ကိုမင်းဂျင်နိုင်ကမွင်းအာပေါ်ပြည့်စူးစီးတင်ဆက်ထားပါရရှင်။မင်္ဂလာပါရှင်။ကမ္ဘာသတင်းနေထဲမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်မတွေကိုမွင်းအာပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျမအင်ဂျင်နိုင်ပါ။မြန်မာနိုင်ငံမှာရင်ဆိုင်နေရတဲ့အကြက်တဲတွေကိုဖြည့်ရှင်ရေးမြန်မာနဲ့အတူရပ်တည်ဖို့အာဆီယံခေါင်းဆောင်တွေကဒူတာတေးတောင်းဆိုဆိုတဲ့ခေါင်းစဉ်နဲ့ဖိလစ်ပိုင်အခြေစိုက် inquirer.net သတင်းအွန်လိုင်းမှာဒနီဇာဖာနန်ဒက်စ်ရေးသားထားတဲ့ဆောင်းပါးကိုအရင်ဆုံးတင်ပြမှာပါ။အွန်လိုင်းကနေပြုလုပ်ခဲ့တဲ့36ချိန်မြောက်အာဆီယံထိပ်သီးအစည်းအဝေးမှာဖိလစ်ပိုင်သမ္မတကအင်္ဂါနေ့ကမေကွန်းပြောကြားရာမှာအကြက်တဲတွေရင်ဆိုင်နေရတဲ့မြန်မာနဲ့အတူရပ်တည်ကြဖို့အာဆီယံခေါင်းဆောင်တွေကတောင်းဆိုခဲ့ကြောင်းအစချီရေးထားပါတယ်။ဒါ့အပြင်မြန်မာနိုင်ငံတွင်းမှာရှိတဲ့ဘက်ပေါင်းစုံအဖွဲ့အစည်းတွေအနေနဲ့အပြုသဘောဆောင်တွေ့ဆုံဆွေးနွေးပွဲတွေမှာပါဝင်ကြဖို့လည်းသူကတိုက်တွန်းခဲ့ပါတယ်။ဒါ့အပြင်အာဆီယံအထူးသံတမန်အနေနဲ့သက်ဆိုင်သူအားလုံးနဲ့တွေ့ဆုံဖို့မြန်မာနိုင်ငံကိုလာရောက်ခွင့်ပေးရမှာဖြစ်တယ်လို့လေဒူတာတေးကအလေးနဲ့ပြောကြခဲ့ကြောင်းဖိလစ်ပိုင်သမ္မတရုံးထုတ်ပြန်ချက်မှာဖော်ပြထားပါဗျ။ဗုဒ္ဓဘုနေ့ကထုတ်လွှင့်တဲ့ဗီဒီယိုမှာတော့အာဆီယံခေါင်းဆောင်တွေနဲ့စကားပြောနေတဲ့သမ္မတဒူတာတေးဟာမြန်မာနိုင်ငံမှာငြိမ်းချမ်းစွာဆန္ဒပြသူတွေအရက်ဖက်အဖွဲ့အစည်းတွေပါဝင်ဖိနှိပ်ဖြိုခွဲမှုတွေနဲ့ပတ်သက်လို့ကုလလုံခြုံရေးကောင်စီနဲ့အထွေထွေညီလာခံတို့ကကန့်ကွက်ရှုံချထားတာတွေကိုထောက်ပြခဲ့ပြီးဖက်စီထားသူတွေပြန်လွှတ်ပေးဖို့နဲ့လွတ်လပ်စွာဆန္ဒထုတ်ဖော်ခွင့်ပြုဖို့လည်းသူကတောင်းဆိုခဲ့တယ်လို့ဆိုပါတယ်မြန်မာအနေနဲ့အာဆီယံအကူအညီကိုလက်မခံပယ်ချတာဟာအာဆီယံနဲ့သူ့ရဲ့အဓိကပြင်ပမိတ်ဖက်တွေနိုင်ငံတကာအဖွဲ့အစည်းတွေရဲ့ယုံကြည်မှုကိုထိခိုက်စေနိုင်ကြောင်းလဲသမ္မတဒူတာတေးကသတိပေးပြောဆိုခဲ့ပါတယ်။မြန်မာနိုင်ငံမှာအခြေအနေတွေတိုးတက်လာမှုမရှိတာဟာအာဆီယံရဲ့ယုံကြည်ကိုးစားခံရမှုဂုဏ်သိက္ခာကိုမေးခွန်းထုတ်စရာဖြစ်လာနေပြီးအဖွဲ့ဝင်နိုင်ငံတွေရဲ့ပူးပေါင်းတုံ့ပြန်ပုံဟာအာဆီယံရဲ့သက်ဆိုင်မှုအခန်းကဏ္ဍကိုအတီးပြုမလားဒါမှမဟုတ်အဖွဲ့ရဲ့အားနည်းချက်ကိုထုတ်ဖော်မလာလို့လေသူကမေးခွန်းထုတ်သွားပါတယ်။ဒါအပြင်အာဆီယံအနေနဲ့စကားပဲပြောနေတဲ့အဖွဲ့ဖြစ်နေပြီးအခြားသူတွေအတွက်အလုံးမဖြစ်ညီငွေစိတ်ပြတ်ဖွယ်ကောင်းတဲ့အဖြစ်မျိုးမရောက်အောင်တတ်သိပြဖို့သူတို့အားလုံးပေါ်မှာမူတည်နေကြောင်းလဲသမ္မတဒူတာတေးကပြောကြားခဲ့တယ်လို့ဆောင်းပါးမှာဖော်ပြထားပါတယ်ရှင်။ဆက်လက်တင်ပြမှာကမြန်မာနိုင်ငံမှာအစုလိုက်ပြုံလိုက်နှင်းပန်းနှိပ်စက်ခံရမှုဆိုတဲ့ခေါင်းစဉ်နဲ့ AP သတင်းဌာနကစုံစမ်းဖော်ထုတ်ရေးသားထားတဲ့သတင်းဆောင်မှဖြစ်ပါတယ်။ AP သတင်းဌာနကိုယ်တိုင်စုံစမ်းစစ်ဆေးမှုတွေပြုလုပ်ချက်အရ February လမှာရွေးကောက်ခံအစိုးရစီကအာဏာသိမ်းယူပြီးကတည်းကမြန်မာစစ်တပ်ဟာနိုင်ငံတော်ဖမ်းဆီးထိန်းသိမ်းထားသူတွေအပေါ်စနစ်တကျနှင်းပန်းနှိပ်စက်ခဲ့တာကိုတွေ့ရှိခဲ့တယ်လို့ဆိုပါတယ်။အကျဉ်းချခံရပြီးပြန်လွတ်လာသူပေါင်း28ဦးနဲ့မကြသေးခင်လတွေအတွင်း AP သတင်းဌာနကမေးမြန်းပြောဆိုတာတွေလုပ်ခဲ့တယ်လို့ဆိုပါရယ်စစ်တပ်ကထွက်ပြေးလာသူစစ်အရာရှိ3ဦးရဲ့ထွက်ဆိုချက်တွေနဲ့အတူဓာတ်ပုံတွေ sketch ရေးဆွဲထားတဲ့ပုံကျန်းတွေစာတွေကိုအခြေခံပြီး AP ရဲ့စုံစမ်းစစ်ဆေးမှုတွေအရအာနာသိန်းကြီးကလေးကအလူလျှော့ဝက်တဲ့ဖန်စီထိန်းသိမ်းရေးစနစ်ပုံစံနဲ့လူပေါင်း 9,000 ကျော်ကိုထိန်းသိမ်းခဲ့တယ်လို့နောက်ထပ်လူအများအပြားကိုလည်းကြောက်ရွံ့ထိန်းလဲ့အောင်ချိန်ချောက်ခဲ့တယ်လို့ဖော်ပြထားပါတယ်။ဦးတော်သွေးကြောပြန်ပြီးပြေသွားတာပေါ့နော်။နောက်တစ်ယောက်ကျတော့ဒီကျွန်တော်နှလုံးနဲ့အသည်းကိုကျွေတယ်ဆိုတဲ့သဘောမျိုးဖြစ်တဲ့ရောက်တယ်သူတို့ရိုက်နှိမ်မှုကြောင့်အဲ့လိုမျိုးတည်သွားပါတယ်။ဒါပေမဲ့တည်တယ်ဆိုတာကိုသူတို့ကမသိအောင်အဲ့ဒီနေ့တည်ပေးတာအလောင်းကိုကိုကိုချိန်တယ်ဒါပြင်မက်ရှလာ3ရက်နေ့ကရန်ကုန်မှာစစ်အာဏာသိမ်းမှုအပေါ်ဆန္ဒပြပွဲတစ်ခုကိုစစ်တပ်ကစနစ်တကျဖြိုခွဲနှိမ်နင်းပြီးလူပေါင်း400လောက်ကိုပိတ်ဆို့ဖမ်းဆီးစစ်ကြောရေးစခန်းကိုခေါ်ဆောင်သွားပုံကိုလည်းဆောင်းပါးမှာဖော်ပြထားပါတယ်။သတင်းသမားနေတန်မောင်ကလည်းသူကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ရန်ကုန်စစ်ကြောရေးစခန်းမှာငရဲကန်းတပ်ဖွဲ့အနှိမ့်ဆက်ခံခဲ့ရပုံကိုနှိုင်းရှင်ပြောပြခဲ့တယ်လို့ဆိုပါတယ်။အကျိန်ပေါင်းများစွာအရိုက်ခံခဲ့ရပြီးအလွန်ပဲနာကျင်စွာခံစားခဲ့ရတဲ့အကြောင်းသူက AP သတင်းဌာနကိုပြောပြခဲ့ပါတယ်။အကျဉ်းထောင်ကပြန်ပြီးလွတ်မြောက်လာသူတွေရဲ့ထွက်ဆိုချက်တွေအရမြန်မာနိုင်ငံအနှက်အသုံးပြုနေတဲ့ဒါဇင်နဲ့ချီတဲ့စစ်ကြောရေးစခန်းတွေရဲအချုပ်စခန်းတွေနဲ့အကျဉ်းထောင်တွေကို AP အနေနဲ့ဖော်ထုတ်နိုင်ခဲ့တယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာနှင်းပန်းနှိပ်စက်မှုကိုကြဲကြဲပြန့်ပြန့်ကျင့်သုံးနေကြောင်း45 rights အမှုဆောင်ညွှန်ကြားမှု Matt Drew Smith ကလည်း AP ကိုပြောဆိုခဲ့ပါတယ်။မြို့နယ်ကျေးရွာကခမ်းမဆောင်တွေအပါအဝင်နန်းတွင်းလိုနေရာမျိုးတောင်
ညပန်းနှိပ်စက်တဲ့စစ်ကြောရေးစခန်းတွေဖြစ်ပြောင်းလဲအသုံးပြုခဲ့တယ်လို့ဟာခါမှာရှိတဲ့တရင်266လိုမျိုးစစ်တပ်စခန်းတွေအတွင်းမှာလည်းညပန်းနှိပ်စက်တဲ့နေရာတွေရှိနေတယ်လို့ဆိုပါတယ်။အကျဉ်းသားဟောင်းတွေကလည်းသူတို့ရင်ဆိုင်ခဲ့ရတဲ့အခြေအနေတွေကိုပုံချမ်းရေးဆွဲပြသခဲ့ကြတယ်လို့ညပန်းနှိပ်စက်မှုကြောင့်သူတို့ရခဲ့တဲ့ဒဏ်ရာတွေကိုရိုက်ထားတဲ့ဓာတ်ပုံတွေကိုလည်းထုတ်ဖော်ပြသခဲ့ကြပါတယ်။ဒီဓာတ်ပုံတွေတဲကမှတချို့ကိုကြည့်ရှုထားတဲ့လူခွင့်ရေးဆိုင်ရာဆရာဝန်သမားတော်များအဖွဲ့ကမှုကင်းဆေးပညာဆိုင်ရာပညာရှင်ဒေါက်တာလင်ဇေးသောမတ်စ်ကတုံးသက်ရမှာတော့ဒီတန်ရာဒဏ်ချက်တွေဟာအင်အားအသုံးပြုမှုကြောင့်ရရှိခဲ့တာထင်ရှားတယ်လို့ပြောကြခဲ့ကြောင်းဆောင်းပါးမှာဖော်ပြထားပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်။မြန်မာပြည်သူပြည်သားအားလုံးဘေးအန္တရာယ်အသွေအသွေးကနေကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်ရှင်။